မင်္ဂလာနှစ်ခင်ပါဗျာနော်မိုက်သူအတန်တော်ဝင်ရင်းနေကိုတီရဲ့အတန်ဝင်ရင်းနေမနေ့ကဘုံရဲ့တို့ရောက်ရှိကြောင်းဂျင်းညာကဝင်မဝင်ဆာရီရောတော့ဝင်ဘာဆိုရဲ့တိတ်တရီရောင်းနေတယ်当爱情被梦游送了梦一千目前当地的家有阿苏耶目啊人流啊当愿意迷归那没有阿苏耶阿当文件呢我们呢今天一路的阿当文件လေအလုံးမနော်ဒါမင်္ဂလာပါပဲကျွန်တော်လည်းခုနကမှဒါဂလန်းကြည့်နေတော့မယ်သေးဦးမှာအခုမှဖျားထားကြလို့ဒီမှာကျွန်တော်ဒါနော်မရှုံနေနေတော့နောက်ဆုံးကျွန်တော်ပြောပြမယ်ဗျဟိုဘလူးခွန်လဲဆိုတော့မရှုံအောင်ကျွန်တော်အဲ့မီးလေးပြမယ်နော်အထူးသားတွေကြည့်ပေါ်ရောနော်ကျွန်တော်ပြောတဲ့အတုကောင်တွေပုံတူအတုကောင်တွေကိုဒါစောစောစီးလဲပြဒါထားလိုက်မှတခြင်းပြီးသွားရယ်နော်ဒီကောင်လေးကဘယ်လောက်လဲဆိုကျွန်တော်ပြောမယ်နော်ကျွန်တော်တဆင်ချင်းစီကိုထားလိုက်ပါနော်ဒါကျွန်တော်အကြောင်းအတုကောင်တွေကအတုကောင်တွေကအတုပဲเนาะကျွန်တော်လိုက်ရှိတာအတုကောင်တွေကြည့်သွားပါတော့เนาะ channel မျိုးတွေတည်အောင်ကျွန်တော်တုံတောင်တော့မပြောဘူးညာเนาะကျွန်တော်ကတော့ဆရာလို့တော့မပြောဘူး line ပေါ်ဆရာဆိုတဲ့ကောင်တွေလောက်ကတော့တနာတယ်လို့ကျွန်တော်တော့ပြောရတယ်ကျွန်တော်တို့ဆရာမဟုတ်ဘူးเนาะသို့တော်လည်း line ပေါ်ဆရာဆိုတဲ့ကောင်တွေအားလုံးတနာတယ်လို့ပြောလိုက်မှာတည်လားနောက်ဆုံးတော့ဒါကျွန်တော်လေးလာအားနဲ့ဒီ 2D ကိုကျွန်တော်ဒီ video line ပေါ်မတက်ခင်လွန်ခဲ့တဲ့10နှစ်ကျော်တကောင်เนาะကျွန်တော်ဒါဝါသနာပါလို့ကြည်ရတယ်เนาะဒါဒီမှာเนาะဒီဖုန်းနံပါတ်လေးနဲ့လိုက်ရှိမှာအစ်စ်ပြန်နော်ပုံသူအတုတွေအများကြီးပဲဗျာပန်းမြို့သူအော်ဖစ်ကပုံတွေယူတော့နော်ကျန်တာအများကြီးပဲဗျာအတုတွေနော်ရွံစရာကောင်းတယ်နော်ခုအစမ်းစားလည်းမရှိဘူးထားလိုက်ပါအဲ့တော့ကျွန်တော်ပြောမယ်နော်လေ့လာကြည့်ပါနော်ဒါအတုကောင်တွေရောမင်းတို့လေ့လာသွားဘလောက်လေ့လာထားတဲ့အားလဲဆိုတော့အရင်ကြည့်သွားနော်ပြီးခဏပြအောင်ကဲပေါက်တွေပြအောင်နော်အများနဲ့မရှုံးတဲ့လမ်းကိုပြပါမယ်ဗျာတိရပါဘောလူတွေအများကြီးပေါ့နော်ဒါတော့သူကျွန်တော်ခွဲတာနော်မနေ့ကမနေ့ညညတော်ဒီကောင်လေးဘလောက်ဆိုးလဲဆိုရင်ဗျာနော်ရှိတဲ့အောက်တွေကျွန်တော်မှာဗျာနော်ဒီကောက်တွေအခုမှထုလို့မရအောင်နော်သူ iPhone နေဖြစ်တော့ထုလို့မရတော့ဗျာဒီမှာဗျာ5မှာဒီကောင်ဘာလို့ထုတာလဲဆိုတော့နော်ကျွန်တော်မှာရှိတယ်ကျွန်တော်ဒါနော်တင်းနေစားကျွန်တော်ဒီ2ကိုဒီကောင်လေးထုထားတာဟွာကျွန်တော်အခု3ရက်လွှင့်တယ်နော်ပြီးရင်4 5ကျွန်တော်အခုအစင်းသစ်လုတ်ပြီးသားဗျာတားစီပြီးရှိတယ်ဗျာနော်အဲ့အစင်းသစ်လုတ်ပြီးသားမှာကျွန်တော် 2 မှာပြရမယ်ဗျာကောင်လေးထုထားဒီမှာဒီနေရဗျာနော်ပြဿနာမရှိဘူးကျွန်တော်အောက်အစ်စစ်ပဲไอ้ตุทุไล่ได้ปุ๊บว่าจนเราจี้รู้ยาเลยเนาะแชร์ไลน์บดูแชร์ท่าละซะเพจมาจนเราจี้รู้ยาเลยบาสู้จี้รู้ยาเลยสัวเนาะพุ่งพุ่งจองเลยผิดฉินผิดเหมือนบ่ล่ะดามาสู้ตัวว่าเอ๊ะเน้นๆอกก็แชร์ไปแล้วเนาะดามูบ่ล่ะดาสู้บดูไล่ล่นเลยเนาะดิมาสู้ถ้าว่าดิอองโจที่อกตูมาเนาะดิอองโจที่อกกูก่อนทุบว่ะครับเนาะปะไล่นะดูเปลี่ยนแชร์ได้อกเรามาเนาะดิมาว่าจนเราเพจเนี่ยมาจันทร์นี่เราวนจี้รู้เหมือนเนาะจนนำเมย์ปอนเนี่ยจนจี้รู้ยาเลยเนาะอองโจที่อกกูก่อนทุบว่ะအမှန်ဒီဝါဝါအကြောင်းအချက်လက်တွေပေါ့နော်ကျွန်တော်တတိယအခုလွှင့်နေတယ်ဗျာနော်ဒါရှင်းအောင်ပြောနော်ဒီကောင်လေး live ထုတ်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်မှဒီမှာ 5G လောက်ထားတယ်ကြံ 60G လောက်ပြောနော် is save ကျွန်တော်ပြောနော်ကြံနဲ့ပုံတူတူတယ်ကျွန်တော်လိလာအောင်တစ်ချက်ကြည့်မနော်ခဏနဲ့ပြောအမြဲတမ်းမရှုံးအောင်လဲကျွန်တော်ပြပေးမယ်ကျွန်တော်တို့ကကြိုက်မှာကတည်းကတကြံမပြီးစရာမလိုဘူးနော် Viber မှာတုံးဦးကြာတည်အောင်ပြောမယ်နော်ပုံတူသူများဟိုတင်းအောင်တင်းမားနဲ့ပုံတူနဲ့တကယ်နော်တော်သူကနန်းလေးယူသွားလို့လှုပ်သွားလို့ကျွန်တော်မပြောဘူးနော်ထင်အောင်ထင်မားနေဗျာလှုပ်စားဒီကောင်လေးရွံစရာတော့ကောင်းတယ်ထားလိုက်ပါလားဒီမှာပြီးရကျွန်တော်တို့ Viber မှာတုံးဦးရနော်ကျွန်တော် 3D ရတင်ပြီးသွားရနော် 3D တင်ထားတယ်ကျွန်တော် 5.0 4.2 ဗျာနော်နှစ်ကွယ်ကိုလာကျွန်တော်အကြိုက်ဆုံးတင်ထားပြီးတယ်မနေ့ကနန်းတင်ထားပြီးတယ်ဗျာနော် 2D ဗျာနော်တင်ထားပြီးသားနော်ကျွန်တော်ကေပေါက်နဲ့မရှုံးတဲ့လမ်းကိုထပ်ချပြဦးလားနော်တူဒီကိုကျွန်တော်တင်ထားတယ်ဗျာနော်38ဗျာမနေ့ကောနော်တဲ38ဆိုကျွန်တော်တင်ထားခဲ့ပြီဗျာနော်လိုက်ရှိရထားမှာအဲ့တော့သူတို့ဒီလိုထုတဲ့အတိုင်းဟာတကူပါဗျာကျွန်တော်တော့ကြိုက်တာထုဗျာဂရုကိုမဆိုင်ဘူးလို့နော်မပေးစပါရှိတယ်ကျွန်တော် 3D 4 လာမှာဗျာဘာမှဂရုဆိုင်စားမလို့ဒီကောင်လေးကထင်အောင်ထင်မှန်းနဲ့ပထမပန်းလို့သူအကောက်ပန်းလို့သူအကောက်ကဆယ်လို့ရကြတယ်ကျွန်တော်မအားသေးလို့တယ်နော်ဟိုမှာရတယ်ဗျာဆိုင်မှာတော်လို့ရထားပါနော်ပြီးသွားတယ်ကိစ္စအဲ့လေလာအောင်နော်ဒါအမျိုးတွေရောနော်ကျွန်တော်တို့တကြမ်းမပြေးစရာမလိုနော်စေတနာနဲ့တင်တာဗျကျွန်တော်တော့ရှင်းရှင်းလေးပြောနော်ဒါကျွန်တော်မအိပ်သေးတိချာကြည့်နေတာခဏလေးနော်တကြမ်းမပြေးစရာမလိုဗျခဏလာတောင်းလည်းမပြေးဘူးဗျနော်
ဘိုင်ဘာမတုံးဘူးကနလာတောင်းလည်းမပေးဘူးအများအမြင်ပဲတင်တယ်ဗျာနော်ဘယ်ကပါဖုန်းနဲ့လာတောင်းလည်းဘသူမှမပေးဘူးဗျာနော်ဟိုက်ထားမရှိဘူးမက်ဆန်ဂျာလည်းလာကနန်းတွေလာမတောင်းလည်းမရဘူးဗျာနော်အများအမြင်ပဲတင်တယ်ဗျာနော်တစ်ချက်မှပြီးစရာမလိုအများအမြင်ပဲတင်တယ်ဗျာတစ်ချက်မှပြီးစရာမလိုနော်အများအမြင်ပဲတင်တယ်ကျွန်တော်တို့ဘာမှမရှိဘူးကျွန်တော်တို့ကအဲ့လိုမျိုးအများအမြင်ပဲတင်တဲ့အချိန်မှာဒါ 3D ရဲ့လိလာအောင်နော်ဒါကျွန်တော်တို့တွေ့တာကန်ကောင်းချင်းကန်ကောင်းပေါ့ဗျာအပိုင်လို့မပြောဘူးဗျာဒီကောင်ကြီးခဲချစ်တယ်လို့နော်တယ်ပြောတော့နော်အကောင်ကြီးကျွန်တော်ထုလို့ကျွန်တော် group ကိုမဆိုင်လားလို့ကျွန်တော်ပြောပြီးသားခဲချစ်တီလိန်တာထွက်ပြီးမှနော်ဟိုက်ထားတဲ့ကျွန်တော်ပြောခဲချစ်ပြားလိန်မဲ့အစားသူများ9000တသိန်းတောင်းမဲ့အစားပြားတော့သူထိုးလိုက်ပါလား9000မို့ထိုးရင်4000ရတယ်ဗျာနော်9000မို့ပဲထိုးလိုက်4000ရတယ်ဟိုက်ထားပိုင်ပါတယ်ဆိုတော့ကောင်2000 3000လိုက်မတောင်းပါနဲ့ဗျာ1000မို့ထိုးကသူ8000ရပါတယ်ဗျာနော်နော်ပောက်ပြီးဟုတ်ပြီပောက်ပြီးထားပါရပါတယ်ပောက်ပြီးပေါက်ပေးမှာတော့သူတေးတိုင်းသူထိုးမှာပေါ့ဗျာ။ကွန်တူတော့စဉ်းစားပေါ့နော်။ It shows ရရောရှိလိမ့်မယ်။နော်စေစနာနဲ့တော့မရှိလို့အဆင်မပြေတဲ့ဟာကြတာမိစုအပိုင်းကျွန်တော်မဆိုင်ကျွန်တော်တကြမ်းမှလည်းပြေးစမ်းလို့ဘာမလို့ရောနော်။ဒါလေးလာအောင်။အတူတူရောမိစုရောကြည့်သွားကြိုင်မှကစားမှကြိုင်ရင်လည်းကျွန်တော်ကတော့မစားနဲ့ဗျာနော်။ကျွန်တော်တို့ရောရှိရှင်းလေး။ 3D ရဲ့လေးလာအောင်ပဲအရင်ပြောပါနော်။သူကသူပြခဲ့တဲ့ဘယ်နှခုနှစ်ကလေးလာလဲ။အားလည်းချောင်းကျွန်တော်မတင်ဘူးအောင်နော်။အားလုံးမူထီဘူးနော်။ပြလည်းမပြဘူးပေါ့လိုင်းပေါ့နော်။ကြည့်သွားပါဦးဗျာ။ပေါက်ချင်းမပေါက်ချင်းရတော့ကန်တရားနဲ့ပဲသက်ဆိုင်တယ်နော်ကြည်တော့တူထောင်းလိုက်တာကျွန်တော်တို့ရဲ့ဒါနော်ကျွန်တော်တို့တော့အများရန်လေးလာနေမကြည့်တာမို့လိုင်းမမတင်ခဲ့ဘူးပဲဒါတွေကအကျွန်တော်ပြောပြနော်လိုင်းမလည်းမတင်ခဲ့ဒါမှမဟုတ်နောက်ပိုင်းတော့ကျွန်တော်တင်ပဲဗျာနော်ဒီကောင်လေးလူမနည်းနည်းများသွားလို့ကျွန်တော်တင်နော်အခုတင်သားပြီးသားပါရင်တတိတိလေးနော်ကြိုက်မှာကစားဗျာနော်ကျွန်တော်တို့တကြမ်းမှာပြီးစံမလို့ပါဘူးဗျာအများကြီးစီစဉ်တာနဲ့တင်တာဒိုင်းဆိုတဲ့ကောင်လေးလိုက်သူရှင့်ကားလိုက်ရောမကားနိုင်တေးလိုက်ပါနော်ဒီသက်ရှင်လွယ်ပါလေဟိုတနေ့ကပါလေဖုန်ကြီးပြန်အေးဟိုမိုးကုတ်ကဆရာတော်ပြန်လာတော့မူဝါတာမူတဲ့အချိန်မှာကြည့်လို့ကျွန်တော်တစ်ချက်ထောက်ရောဘူဘရိတ်လို့ပြောပြီးသွားတဲ့အချိန်မှာဟိုရောက်တော့ကျွန်တော်သုံးခွန်လို့လွှင့်လိုက်တာဒိုင်တော်တော်ကန်ကောင်းတော့မှာကျွန်တော်ပြောပြထားပါနော်တော်သူကဘောနော်လေးလာအားနဲ့ကျွန်တော်တို့ကနော်ကြည့်ခဲ့တဲ့အော်ဝေပြောပြတာပါဟိုကြိုက်မှလာလို့ကျွန်တော်တို့ကြားမပြေးစမ်းမလို့ဗျာနော်အစောစောကြည့်ကြနော်ကျွန်တော်တို့ဘယ်နဲ့ထောက်ပြီးဘယ်ထိထားပါနော်ပေါ့တော့ကန်လျားဝဲလီလာအောင်ပဲကျွန်တော်ပြောပြတာပါ။ဒါခုနပြလိုက်တဲ့ဆိုင်လေးပေါ့နော်အတိအတိကလေးနာ။ဒါ 3D လီလာအောင်နော်။ဒါ 3D ရဲ့ဒါကျွန်တော်တို့ကြိုင်လဲကျွန်တော်တို့ခဏလိုက်ထုံထုံမထုံလဲနေတာ။ဒါသဘောပဲနော်။တကြပေါင်လဲတကြမပြီးစရာမလို့ဘာမှပြီးစရာမလို့။ဟဲ့တော့ကျွန်တော်ဒီမှာကလေးလာအာဒီမှာတော့ငါကနော်၄၃လုံး၃လုံးနဲ့၃လုံးနဲ့အချိန်မှာ၄၃လုံး၃လေး၅နဲ့နော်ဒါဆိုကျွန်တော်ရှိမှာ 2D ကို15နှစ်စာလောက်ရှိသေးတယ်ဗျာနော်ဒါမှသူ့ရဲ့အထောက်ထားပြီးကျွန်တော်အများကြီးချန်တယ်ဗျာနော်ဒီမှာပန်းမျိုးတူလို့တော့လိုင်းပေါ်မှာမပေါ်ခင်တက်ကဗျာနော်နိုင်ဆန်းနာလေးရေးပြီးနိုင်မတော်မရေးထားသေးပါဘူးဗျာနော်ဒါကျွန်တော်ပြောပြနော်ဟိုအတူကအတူလိုကောင်မျိုးတွေကအစ်စ်မရှိပဲနေဗျာနော်ဘလို့ခေါ်မလဲဗျာသူများနာမည်နဲ့ပုံတူနဲ့ထင်းအောင်ထင်းမတောင်းပြီးလိုက်စားတယ်ကျွန်တော်ပြေးစားမလို့ဗျာတီအောင်လို့ကျွန်တော်လွှတ်ပြရတယ်အများကြီးထပ်ပြီးလွှတ်ပြရနော်ကျွန်တော်တို့ကနန်းနေဆိုလဲကြိုင်မှလိုက်ထိုးမဟုတ်လားသူကအများကြီးထပ်ပြီးမှကျွန်တော်ပြန်ကောက်မယ်နော်ဒီမှာတစ်ခါတစ်ခါမှရုပ်က50လောက်တော့ဒါလေးပါဟောဗျာအလိုပါနော်ကျွန်တော်တို့ကတော့သူမရှိခင်ကနော် site တွေနဲ့16လောက်40လောက်ရေးတဲ့ချိန်ကြတာနော်ကျွန်တော်တို့လည်းပြေးစားမလို့ဗျာဘသူမှကနန်းမပြေးအများအမြင်ပဲတင်တယ်နော်မဆိုရင်ဒါကျွန်တော်စုကြည့်နေကြစိုက်တွေပဲเนาะကြည့်နေကြဒီလိုမျိုးပေါ့เนาะသူရဲ့ formula တွေအားလုံးဆိုလဲကျွန်တော်တို့ဒါများမင်းနဲ့များမင်းနဲ့ကျွန်တော်ထောက်ပြီးသားတွေပဲเนาะတော့သူရှိပြီးသားတွေပဲဒါကျွန်တော်လေးလာအောင်ပြောပြတာเนาะအဲ့တော့မျိုးတွေလည်းဘသူမှလည်းမရှိဘူးဒိုင်ဆိုလည်းကာဟုတ်လားထိုးသားပဲဒိုင်ဆိုလည်းအမြဲမြတ်ချင်လို့ရမှာထိုးသားလည်းအမြဲပေါက်ချင်လို့ဖြစ်မှာလဲเนาะကန်ကြံသေးတော့ဘူးလက်သူတို့ဟိုလိုနော်တော်ပြီခုချင်းရှင်းပြပါမယ်မနေ့ပြန်တော့ဒါဒီကနန်းလေးကိုကျော်တင်ပေးမယ်နော်တင်ပေးမယ်ဆိုတော့အခုတင်သွားမယ်ညနေကနန်းမဟုတ်ပြန်နော်အဲ့တနေ့တက်ကကျွန်တော်ပြီးခဲ့တဲ့ဘက်ကကျွန်တော်တို့အုပ်စုစုပေါင်းထိုးတာ68ပေါက်လို့ပတ်စံလွယ်တာကျွန်တော်အခုဒီနေ့ဒီကိုပြီးမှမဟုတ်ထပ်လွယ်နေရတော့မြအဖွဲများတော့လေကျွန်တော်တကြမ်းမှပြေးစရာမလိုပါဘူးဗျကျွန်တော်ဒီနားလေးမှာဘူပရိတ်လို့ပြခဲ့တဲ့ site လေးရဗျာနော်ကျွန်တော်မြင်လိုက်တဲ့အမြင်နဲ့ကျွန်တော်တိချပြန်မကြည့်မိတဲ့အတိုင်းတော်တော်ကန်ကောင်းတယ်အဲ့မှာကျွန်တော်68ပေါက်ဝင်ပြီး48ထိုးတော့လေးထွက်သွားတဲ့အချိန်အဲ time lead လို့ပြောတာပဲကြာနော်အဲ့တော့ကျွန်တော်ပြောတဲ့ဒီ၄နိုင်ဘက်မှာကျွန်တော်ပြသွားခဲ့တဲ့ဒီ site ဒီမှာထိုးသားမိတ်ဆွေတွေအရင်တော့အများကြီးပေါ့ဘူးဘယ်လိုပေါ့ဘူးလဲရှင်းနေကူနှစ်ရှစ်လို့ခွန်ရတယ်တပင်နှစ်ပင်သုံးပင်မှာကြာတယ်ကနသူ့ရဲ့တပင်နှစ်ပင်ကြောင့်နော်ကျွန်တော်ရိုက်ပြသွားတဲ့ဒီကနဒါပြင်ဒီဘက်ကထွက်ဆိုတဲ့
ထားဒါလည်းပောက်ခဲ့တာဟာလေနော်ဒီနားမှာနားပောက်ခဲ့တာမပောက်တာလည်းရှိပါတယ်ကျွန်တော်လည်းဟိုပိုင်တာလည်းမဟုတ်ဘူးနော်ဒါတူးရဲ့ထောက်ထားထောက်ပြကျွန်တော်အဲ့နေရိုက်ခဲ့ခိုင်းတာသူဒိုင်နဲ့ကန်ကောင်းသွား98ကရပြီးသွားတယ်အဲ့မှာကျွန်တော်3ခုတီးလိုက်တာတိချာမကြီးလိုက်တာဆိုတော့ကျွန်တော်လည်းဖုန်းကြီးမှာလိုင်းအောင်ဝါဘန်းပါတော့7နှစ်နှစ်ကြာပြန်တပင်2ပင်3ပင4ပင5ပင6ပင9ပင10ပင9ပင7 7ပင်မှာကျွန်တော်9ပရိတ်လိုပဲပြောတယ်ကျွန်တော်မဟုတ်ပဲဒီ4ထိပ်ကိုမမြင်လိုက်တာဒါဒီ4ထိပ်ပါတယ9ပရိတ်မှန်တယ်နော်9ပရိတ်ကိုတည်တယ်ဒီ4မှန်လဲတည်တယ်ကျွန်တော်ကအဲ့ဒီမှာညာဒီဂျာဝမ်းနေမှာနော်ဒီ4ပါတယ်9ပရိတ်ဆိုရိုက်ပြီးအခုဒီမှာရိုက်မယ်ကနော်86နော်ဆိုလိုတာခွန်လေး4ခွန်မှာတပင်2ပင်3ပင်ရိုက်ခဲ့တဲ့ဒီကနန်းနေပြီနော်ဒီနာ53လို့ဒါပေါက်ခဲ့ကြပါနော်ဒီ36လို့20ရရလေးပေါ့ထားပါဒါပေါက်ခဲ့တဲ့ဟာတွေပြန်ပြောပြနေလို့လဲဘာမထူဘူးနော်မသုံးပင်အစ်တနေ့ကနည်းနည်းတိုင်ကန်ကောင်းတော့ပြတော့နော်ဒါအဆက်ရှိလို့ပြတာနော်ကျွန်တော်လွှင့်မယ်ပြန်နော်9ပင်10ပင်9ပင်7 7ပင်မှာ6တီ6ပလေးပြခွန်ပါတဲ့6ပလေးကိုကျွန်တော်ဒီနောက်ပိတ်လို့မြင်လိုက်တာဒီလေးကိုကျွန်တော်စိတ်ထဲမှာနောက်ပိတ်လို့တွားထားလိုက်တာ54ထွက်တယ်ဆိုတော့ဘာကြည့်မိပြီဖုန်းကြီးကရှေ့အမြန်ထားလိုက်တော့ဆရာတော်ခေါ်တော့သူတို့ကန်ကောင်းကောင်းနော်ဒီမှာ6က6ပလေးဒီခွန်ပါလေးပေါ့နော်6ပလေးပေါ့ဒီမှာကြာမယ်96ပြန်ကျွန်တော်လွှင့်ပေးမယ်ပြန်တည်တယ်နော်အချိန်တန်လွှင့်ပေးမယ်ကျွန်တော်အချိန်တန်ဆို17လိုက်ကြောမလွှင့်ဘူးကြိုးမလွှင့်ဘူးဟိုပေးတာမပေးရတော့ကန်တရားမယ်နော်ကြိုက်မလိုက်သာမကြိုက်မစားနဲ့ပြန်ကျွန်တော်တို့ရှင်းတယ်8998ပြန်တပင်းနှစ်ပင်3ဝင်မှာသူဒီမှာကြားခဲ့တဲ့3ခွန်နေပြန်နော်ဒီကနေ3ခွန်နေကျွန်တော်ရခဲ့တဲ့ဟာလေနော်ထားပါ9ခွန်နေပေါက်တာလို့3ခွန်နေလို့ကျွန်တော်ဆရာလူသိပါတယ်အပြောနေပြန်ပြောနေတော့မဟုတ်လို့သူအဆက်ဆိုင်ရှိအောင်ပြတပင်း2ပင်3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်7 7ပင်မှာကျွန်တော်ဒီမှာပြောရပြဘူရောဘူလေးဒီခွန်ပါတဲ့ဘူလေးဆိုကျွန်တော်မကြည့်ဘဲနဲ့30ခွန်ဆိုဒီနောက်ဘက်ကိုတော့ထောက်ကြည့်မိလိုက်တာအမှန်နောက်ကလုံးထိုးသွားမှာကျွန်တော်3မထားလိုက်တာဘုံကြီးပြန်လဲဆရာတော်လည်းလမ်းခေါ်လိုက်တော့ကျွန်တော်ဒီတစ်ချက်ကို9လေးလိုမျိုးလုံးသွားတွေ့ရတေချာလည်းမကြည့်နိုင်တော့ဆရာတော်ခေါ်ရတယ်ကိုက9ပလေးကျွန်တော်ဒီလောင်တဲ့အလူကိစ္စနဲ့လာပါဆိုလို့တွားလိုက်ရတာမိုးကဒီမှာပါလဲအာကန်လို့ပေါ့ဆရာတော်ပြန်လို့ပါဆရာထားပါဒါကံပေါ့နော်ဒါလည်းကံကောင်းပါလေဒါမှမဟုတ်ချိုးလို့ရအောင်ဗျာကျွန်တော်လမ်းလိုက်လွင်30ခွန်ပဲအော်နေအောင်ထွက်တာခွန်တော့မြကျွန်တော်မပေါက်လိုက်တာပဲကျွန်တော်တဲ့တဲ့ထိုးလို့ကိုကကိုပရိတ်ကြတယ်လေးလို့ကြတယ်ဒီမှာထွက်မဲ့86ပေါ့နော်ကျွန်တော်လိုက်ထပ်လွန်ပေးမယ်ပြီးမှနောက်ကဲပေါက်ပြုံးမယ်အများအားမရှုံးတာလေကျွန်တော်ချပေးမယ်နော်ဟိုချပေးမယ်ဆိုအများအားနဲ့တင်နေမှာထုဆန်းကွာဒီကောင်လေးလည်းဘာလို့မထုဆန်းကြိုက်တလောက်လို့ပြောလာမယ်ကျွန်တော်လည်းရှင်းနေပြီနော်တပင်းနဲ့ပင်သုံးမယ်ဒီမှာဆက်တပင်းမြအတုတခိုးကတော့ယွန်စရာကောင်းဆုံးမယ်နော်ထုတဲ့လကောင်အလုံးမရှင်းအတုတခိုးကယွန်စရာကောင်းအကောင်နေတယ်လား6က6လေးဒီခွန်ပါတဲ့6လေးကိုဒီမှာအပိတ်ကိုကျွန်တော်တွေးမိပြီးတော့မှကျွန်တော်ဒီ site ကိုရိုက်ရတဲ့အချိန်မှာဘူပရိတ်လိုပဲပြောခဲ့ပြီးဒီခွန်ပါတဲ့ဘူပရိတ်ဆိုပြီးတော့အနောက်ပိတ်ပါဆို30ခွန်သွားရိုက်မိကြတာနော်ဒီ98ကပေါက်ပြီးသွားတယ်ဒီမှာကျန်တဲ့လူတွေရပါတယ်ပြန်ထိုးတဲ့လူပေါ့နော်ကျွန်တော်60လေး30ခွန်အမှားတော့မှလောင်လိုက်လွှင့်နေကျွန်တော်လွှင့်လိုက်ပါသေးတယ်ဒီမှာပေါက်လိမ့်မယ်ပြောနော်ပြီးရင်ထပ်ပြင်ပေါက်လိမ့်မယ်ပြောနော်အပိုင်လို့ပြောတော့မဟုတ်ဘူးနော်ကျွန်တော်မှအပိုင်မရှိဘူးပြအပိုင်လို့ပြောရင်ပြသူဒီလောကမှာအပိုင်လို့ပြောရင်လူလိမ်ပြသူဒီလောကမှာအပိုင်လို့ပြောရင်အကောင်လူလိမ်ပြဆိုရင်တော့သူဒီချာလေးပြအပိုင်လို့ပြောရင်အဒီလူလိမ်နေတဲ့ဆိုတာအခုပုံလူလုံနေတယ်လိုင်းမရှိဘဲနဲ့နော်ခိုးရီခိုးရတဲ့ကောင်လည်းတော်တယ်ကျွန်တော်ပုံနဲ့ထင်အောင်ထင်မှားတယ်သူတို့စောက်စင်နေတယ်ထားပါနော်ပြောရင်လည်းစဲခြင်းစောစောစီးလေဖျားကတော့ယူမှာတော့လိုက်လွတ်နေမစဲနဲ့မစဲခြင်းနော်သုံးလုံးလည်းတင်ထားတယ်ဟုတ်ပြီဗျာကျွန်တော်တို့ဒီချမ်းမှာပေးစားမလို့အများမြင်တင်တယ်အများနဲ့လိုက်ရှိတယ်ထုကျွန်တော်ကောင်ထုလို့ရတယ်တော့ဘူးမစားကျွန်တော်ကပေးနောက်တော့၅ခုတည်းရှိတယ်နော်ကျွန်တော်အများနဲ့လင့်ချပေးတာလည်းကြည့်ဖို့အတွက်ကိုကြိုင်မထုမကြိုင်မထုနဲ့ဝင်ကြည့်ပါလို့လည်းမပြောဘူးနော်ကြိုင်မဝင်ကြည့်မကြိုင်မကြည့်နဲ့အဲ့မှာသူ့ဒီနားလေးမှာနော်သူကကန်ကောင်းသွားတဲ့ကေဘောက်တပေါင်းနဲ့ကိုကျွန်တော်တကွက်ကူနေနေမှာတင်ပေးမယ်ဒါမှအမြဲတမ်းမရှုံးတဲ့လမ်းလို့လေအဲ့အတူကောင်တွေရောနော်ကြံနေနော်လုံးမလို့ဆိုကိုအဲ့အတူကောင်တွေမှာမင်းတို့ခိုးပြီးအဲ့လိုယူထားပါကနောင်မင်းတို့ပုံသူအတူလုံးနေတယ်မင်းတို့နာမည်နဲ့မင်းတို့တင်ပေးတဲ့ကနောင်မင်းတို့ပေါင်မင်းတို့ဟောဆူလေသူများအတွက်သာကြည့်ရနော်အများလေးရသေးခြင်းနဲ့ကိုပေါင်တူတူလေးပေါက်တယ်ပြော်တယ်အားလုံးပေါင်ကိုလေးပေါက်တယ်အဲ့တော့မတိရကောင်မင်းတို့ပတ်တိတစ်လုံးလောက်ရှောက်ရောင်းပါလို့အများကြီးပြလို့ရတယ်သူဒီလောကမှာကြရပြဒီအစနေပြလို့ပဲရတယ်နော်မနေ့ညမပြခဲ့တာလေနော်မလုတ်ခဲ့တာလေအများကြီးတစ်ခွက်သမားတဲ့သမားနော်အမင်းတို့လူမျိုးဟိုလိုပတ်တီးလို့ပါဆိုရင်တော့ဒါကိုကြည့်နေတဲ့မိတ်ဆွေတို့ကြောင့်ပြောရမလို့နော်
အတုတခိုးလိုခေါင်းစားအိတ်ပုံလိုလူလိန်လို့တန်ဆရာလိုလိုကြောင်လို့ပြောတာဗျ။ဘာပြောရလဲဆိုတော့ကျွန်တော်ရှင်းရှင်းလေးပဲအများကြီးပြခဲ့ဒီမှာကေပေါက်ဆိုရကနန်းမှာဒီနှလုံးဝန်ခါလိုက်ကိုးဆိုကြာလာပြီးတောက်ကြထွက်တာတောက်ကြမထွက်ကြာလာပြီးတကွက်ပန်းအောင်ရိုက်လို့ရတယ်။ဒါပေမဲ့အဲ့ဒါကောင်းတဲ့ကနန်းလေးထပ်ပြခဲ့ပြီမြေနော်။သုံးလုံးပေါင်းတစ်ပြအစ်တစ်ကြ။ဘိုးတို့မချောဒီရှိသုံးလုံးပေါင်းနော်ညာမနဲ့။အဲအဲ့ဥစ္စာကသူပရိသတ်ပါလာတယ်။ထားအောင်ကျွန်တော်ပြောနော်ဒီဥစ္စာကိုပါလာတဲ့အတွက်မှာဒီမှာတစ်ပေါ့နော်တင်းနဲ့6ပေါ့မဟုတ်ဒီမှာလည်းသုံးလုံးပေါင်းတစ်ပဲဗျဘုံတို့မကြော်ကြများနော်သုံးလုံးပေါင်း9ပဲကျောင်းဆူလို့ရင်တစ်ပဲနော်သုံးလုံးပေါင်း3ပဲမနော်သုံးမို့သူကဒီမှာသုံးလုံးပေါင်းသုံးမဟုတ်ပဲနဲ့10လို့ကြာရင်ထပ်ပြီး3နဲ့10ကတလုံးကြာပြရတယ်ဒီလိုသဘောတရားဒီမှာ3လို့ကြာရင်ဒီမှာ3နဲ့10ထပ်ကြာပြရတယ်ပတိသမားဒီနဲ့အစကျွန်တော်ပတိသမားလည်းမဟုတ်ဒဲသမားလေးပဲတစ်ခွက်သမားလေးနော်ဒါမရှုံးအောင်လို့လမ်းတယ်တလောက်အဝေးကြီးပြရင်ရှုံးမှဆိုလို့ကျွန်တော်ဒီကနေ့ပြလိုက်မယ်နော်အများအနေနဲ့ကျဲကြီးကြည့်လို့ရတဲ့နေရာနေနော်အဲ့တော့အတုကောင်တစ်ခုလည်းမှတ်သွားပါဘောကျွန်တော်တို့ဆိုလို့ရင်းလေးပြကျွန်တော်အတုကောင်ကိုကနိုင်ယူသွားလို့လည်းမပြောဘူးသူကကနိုင်ယူသွားလို့မပြောဘူးအခုကပုံစံတူလုပ်တယ်ဗျာဟာကျွန်တော်ပဲလုပ်နေတယ်လို့ဟာကျွန်တော်ပုံနေနဲ့တင်တယ်ဗျာအဲ့ရယူစရာကောင်းတယ်နော်နောက်ဆုံးကသူတို့အကောင့်တွေဗျာသူတို့ယူသွားလို့နော်ကျွန်လိုက်လည်းမယူတော့ခဏယူသွားသူတို့တင်နေပါလို့ပဲကျွန်တော်တို့လုံမမဟုတ်တာအေးကျွန်တော်ဆက်ပြောစရာအကြောင်းမရှိဘူးလေလူမျိုးနော်ဒီကောင်ဒီဘက်ကလုံလို့ဆဲတော့တချို့လူတွေကဆဲတာပဲတည်တာပဲနော်ခက်ခက်တယ်ပြန်နော်ကျွန်တော်အကောက်30ကျော်ကျသွားခဲ့ပြီဒါပေမဲ့ဒီနှစ်ကောက်မှာလုံးဝမချတော့တာပဲနော်တော်ပြောရမယ်ဗျအများနဲ့မရှုံးအောင်လို့ဆိုတော့သူစိုက်လေသူရှိရတာဒီနေရာမှာနော်ကျွန်တော်ဆိုတာဒီ3လုံးပေါင်းလိုက်လို့နှစ်လို့ဖြစ်ခဲ့ရဗျအဲ့နှစ်နေပရိပါပါကျွန်တော်ဆိုလိုရနော်ဒါပရိဒီနောက်လိုင်းပြမယ်ထိုးစရာလေးတော့ပါဇက်ကပဲခုပြောအောင်မယ်နော်ပြင်ကုန်ချကျွန်တော်ဤစစ်စစ်လေးပြမယ်ဗျာနော်အမှုတွေကမရှုံးနိုင်ဘူးနော်သူတို့ပတ်တီတလုံးလောက်ကိုကျွန်တော်တို့ပြောရဲဆိုလို့ရှိရင်ဒီမှာ၄ဗျာနော်ဒါသူအောင်မှာနော်အဲ့၄ရက်သူ့ရဲ့ထွက်တဲ့ site အောင်မှာကြာမတည့်ဗျာနော်ဒီမှာနေတယ်သူတို့ဒီသူတို့ကြားရရင်ဒီလိုဒဲကြတဲ့နှစ်ကောင်မပြောဘူးเนาะကျွန်တော်ပြောเนาะဒီမှာကိုးဗျเนาะသူဒီမှာကိုးကြတယ်เนาะကိုးကိုးလေးတွေမျိုးရယ်ခေါ်တာဗျဒီမှာကိုးဗျเนาะသူတို့ပရိသေနဲ့ကျန်တာမျိုးတော့ကျွန်တော်ပြီးမှရှင်းပြမယ်เนาะအတုကောင်တွေသိစေချင်လို့တက်ပြီးလာပြောတာเนาะလေးလက်အောင်ပြောရပါသုံးဗျเนาะလေးဗျငါဗျเนาะငါဗျအကြောင်းထောက်ပြเนาะငါ့ကိုကနန်းထောက်မပြတော့เนาะကြည်လိုက်ရဗျရှစ်ဗျတနင်္လာအပေါ်မှာမထွက်တဲ့လို့ကျွန်တော်ဘာမှမပြောเนาะရှစ်ဗျမထွက်တဲ့နေရာကကျွန်တော်လှမ်းထောက်ပြမှာဗျเนาะဒီမှာ3ဗျဒီမှာ4ဗျเนาะဒီမှာ3ဗျเนาะသူ့အောက်ကိုကြာတော့ပြောเนาะကျွန်တော်တို့ကမ6ဗျာနော်ကျွန်တော်ပြောတာအဲ့လိုသဘောတရားမျိုးပြောတာဗျာ6ဒါလည်းအများနဲ့မှတ်တော့ဗျာဟိုနော်မိစုတွေချိုးနေကြတယ်သုံးလို့ရတော့ဒီမှာ6ဗျာနော်ပြီးကျွန်တော်အိပ်ပတိတ်လေးတွဲသုံးတာဟိုတော့ဒီပဲပြီးတော့ဒီမှာ4ဗျာနော်4ဗျာ5ဗျာနော်သူ့အောက်မှာလိုက်ကစားပြီးရတယ်ခဏအောင်ဆူလို့ရတယ်နော်သူဖောက်တဲ့နေရာလေးကျွန်တော်ပြပါမယ်။ဘာလို့ဖြစ်တာလဲဆိုရင်တော့ကျွန်တော်ရှင်းပြမယ်။ဒီမှာခွန်ဗျ။သူကတလုံးမဲလာတဲ့အတိုင်းနာမှာနော်ပြိပပါလေ။မတုံးဗျာနော်။ဒါအမြဲတမ်းတော့ကျွန်တော်တို့ပြောနော်ခွန်လို့ကြိုင်တယ်။တုံးကြိုင်တယ်ကစားနော်။တုံးမှလို့လည်းမပြော။ဒီလိုနေရာမှာခွန်လို့ဖြစ်ရင်ခွန်ကမကြခြင်းပဲနဲ့နှစ်လို့လာကြကြည့်။နှစ်မို့ခွန်ပြန်ကိုကြပြရနောက်တစ်ချိန်မကြပဲနေလို့မရဘူးဗျာ။ကျွန်တော်ဆိုလို့ရင်အဲ့ဒီပဲအဲ့ဒါမကြပဲနေလို့မရဘူးဗျာ။သူကနော်။ဟိုသူကသူ့ရဲ့ power ကြသွားတဲ့အတွက်ကိုနော်သူမချပဲနေလို့မရဘူးဗျအနောက်ကအလုံးနဲ့ကန့်ရတော့ပေါ့ဗျာနော်ဒီမှာဗျကျွန်တော်တို့ဒီမှာကိုးဗျာနော်ကိုးဒီမှာကိုးလေးရောကြာတာသူနော်ကိုးဗျာတုံးလုံးဟုတ်ပြီနော်ဗျဒါရောက်နေလို့နော်အနီးကရောက်နေလို့အရေးကြီးလို့ဗျာဒီမှာငါးဗျာနော်သူကတော့တကယ်တမ်းဘိုင်းလေးကြာတော့အဲ့အလုံးကြာတော့ဗျာခွန်ဗျာနော်မချတဲ့နေရာလေးတစ်ချက်ပဲရှိသားသေးတယ်နော်ကျွန်တော်ထထောက်ဗျာဒီနေရာမှာတုံရပဲဗျာနော်ကိုးကိုးလေးတုံရဗျာနော်တုံရအော်ဒီနေရာမှာချက်ရှိတယ်ဗျအဲ့တော့၃မြန်နော်ခွန်ခွန်ကူးဆိုတော့၃မြန်၃မဲကြတယ်ဗျနော်အိမ်မှာကြတဲ့တနေ့တစ်ချက်ကိုဒီမှာပါဝါနဲ့ထောက်ရတာကိုကျွန်တော်ရှင်းပြပြီးမှာနှစ်ဗျနော်နှစ်ကိုသူနှစ်လဲကြတယ်ခွန်လဲကြတယ်နှစ်လဲကြတယ်ဗျအ
ကျွန်တော်တို့တချို့ကျွန်တော်ကနော်ဆရာလို့တော့မပြောဘူးဆရာလည်းမဟုတ်ပါဘူးအများရောင်တင်ပေးတာဆရာဆိုလဲ line ပေါ်စောက်စင်းမရှိတော့ကျွန်တော်ဒိုးလိုက်တော့လို့ပြောလဲတဲ့တဲ့ပြောရင်မကောင်းလို့သေးတာနော်မချောက်ပြန်နော်ဆရာဆရာလို့ပြောရင်လူလိမ့်မယ်ဗျအဲ့လူကနော်ရှေ့ပြန်နော်အော်ကြားတယ်ကဏ္ဍလေးတလုံးပဲမဆိုးဘူးနော်မချောက်ပြန်တဲ့ပြန်နော်အတူထွက်ခဲ့တဲ့ဆက် break ရှိပါတယ်ထားပါနော်တော်မြတ်သူဒီနေ့ချိန်ထဲမှာတော့နော်နှစ်ကတ်ထွက်တဲ့ဟာတော့ထွက်တယ်နော်အပေါ်ကလေးကိုအောက်မှာလာထွက်တယ်ပဲရှင်းလေးပေါ့နော်စူလူတာပေါ့မတည့်ပြတ်တော်မြတ်နော်အောက်မှာလေးပြတ်နော်ဒီမှာအစော်ရတဲ့နည်းနည်းချင်းမှာရှေ့ပြတ်နော်sorry ကျွန်တော်တင်းလာကနောအောက်သွားချင်းလာအချင်းမကြီးတို့အချင်းမလို့ဒီမှာရှိရပြ3နှစ်3ဆိုနော်အောက်မှာရှစ်ထွက်လာတာအဲနော်ဒီမှာတည့်ပြနော်သူကအဲ့တလုံးအပိုင်ဝဲလိုက်ကစားပြောဘူးနော်တည့်ဒါနဲ့မထွက်တဲ့နေရာကျွန်တော်ပြောပါမယ်6ပြနော်အတူထွက်ခဲ့6ပါနော်အဲ့ဒီမှာဒီမှာဒီမှာစားတာตัวดีมาจั่นแก่ในเฉยมาโก้เลียวไม่ถั่วไปเนี่ยออกยอมมาลาไปเนาะตะสินตัวดีมาตะฉะจั่นด่าตะกระแสตะฉะจั่นน่ะတော့မဟုတ်ဘူးเนาะကျွန်တော်ตั้วอยู่ไล่ด่าออกกันนี่ดีมาตะเน้นลามาถั่วแต่หาอยู่เนาะดีมาลีเปียเนาะ3 7 3 sorry เนาะอบัวดีกว่ามาป่าวเนาะตะเน้นลามาหู้อันเนี่ยลีကျွန်တော်ท้องปะจะตะฉะจั่นน่ะอเมียนတော့ป่ะเนาะอเมียนประสานยามเลยโหไดโซเลยตะติชาวเนาะอะတော့ดีมาเปีย3เนี่ยအဲ့ကျွန်တော်ပြောစရာတခုပဲရှိရောဘာရှိရတဲ့အဲ့ဒီကိုအတိုင်းဘာလို့ရဲလဲလို့မေးလိုက်လေနော်နေနေရတဲ့ကျန်တာဒီကိုအတိုင်းဘာလို့ရဲလဲလို့မေးလိုက်လေစားရှိလားလို့မေးလိုက်ဖောက်မှလားလေးကြတာလို့ကိုလေးကြတာလို့အားနဲ့ချက်အနေနဲ့ထားပြီးထောက်မှလားကိုမွန်လေးပြန်ကြအောင်ကိုပဲကြတယ်ဘာလို့သူ့ဒီမှာတစ်ချက်ဖောက်လိုက်တဲ့အလုံးကနော်ဒီမှာခွန်နှစ်လို့ဖောက်သွားတစ်ချက်ဖောက်တယ်ဒါပဲရှိတယ်နော်ဖောက်သွားတယ်လို့အဲ့ဖောက်သွားသူကပြိတ်ပါအဲ့ကျွန်တော်အခုမှချပြရဲစိုက်ပြန်နော်အဲ့ဥစားတွေမှာသူကဘလို့ကစားတယ်မှာကေပေါက်ရှိတယ်ဗျကေပေါက်ကတော့တစ်ချက်တော့ပြောမယ်ဗျကေပေါက်ကိုကြိုက်ရင်တော့တော်လည်းပြောရတော့ရှုလို့ကြတော့လေဒီလားကိုပြတာပြတယ်ကိုပြတာနဲ့ဒီလားသူကသူဆရာချင်းနေတာဘာပြောလို့ပြောမယ်မသိတော့ဗျအများအောင်ရားစေခြင်းနဲ့စေတနာနဲ့ပဲကျွန်တော်တင်ပြရနော်အဲ့မဟုတ်ဗျဒီကိုလေးလို့ကြာမှာလားကိုလို့ကြာမှာလားနော်အဲ့ပရိကဘာလဲဆိုတော့အကူတလုံးလေကြော်ပြနော်သူတို့လိုပတ်သီးပုံစံမျိုးကိုတလုံးကျွန်တော်အမြင်ပြတယ်ကိုယ့်ကိုလှုပ်ချင်တာလို့အတလုံးပဲကျွန်တော်လမ်းပြနော်ကိုမွန်လေးလို့မထွက်လို့မရပါဘူးသူကနစင့်ဒီမှာတစ်ချက်ချိုးရရှိရဒီမှာလာထွက်ပြီဒီမှာချိုးရရှိအဲ့တော့ဟိုကေပေါက်ကိုကျွန်တော်ထပ်ပြောမယ်နော်ကေပေါက်ကိုပြမယ်နော်ကေပေါက်တောက်ကြမထွက်တဲ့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 ကေပေါက်ဟုတ်ပြီကျွန်တော်နော်တောက်ကြမထွက်တဲ့ကေပေါက်ဒီမှာနှလုံးမခွန်ခွန်နှစ်ဒီနှစ်ခွန်ပါတဲ့ပရိလူပဲကြာတယ်နော်သူကြာတာပြီးတည့်ထဲကြာတောက်ကြမပေါ့နော်တချက်ထောက်ပြတာဒါမှကြိုက်မှကစားနော်ဒါမှကျွန်လဲရွေးနေလို့ဟိုကျွန်လဲအပိုင်လုံးပြောဦးဗျနော်ကြိုက်မှကစားမကြိုက်မစားနဲ့မှနှလုံးမနှစ်ပြန်နော်မှကေပေါက်ကနှစ်ပဲကြာတယ်တော့ခွန်ပရိပဲထွက်တယ်တောက်ကြမထွက်တဲ့နေအောင်ကျွန်စမ်းပြတာနော်တောက်ကြမထွက်ပဲနားစီတယ်မရှိလို့တကောမစဒီပဲအုပ်စုပဲမာအော်တစ်ချက်ထောက်ပြတာကြာဖဲပါမင်းမင်းမင်းဒီကဒါတော့ဝိုင်းပြီးတော့မှငါပြပြီးပေါ့မရောဒါတော့မဆိုင်ဘူးနော်တောက်ကြမထွက်ပြီမယ်ဒီဒီ6ကမဆိုင်အော်ဟုတ်ပြီကျွန်တော်ဒီကေဘောတောက်ကြမထွက်တဲ့နော်ပြန်ပါဒီခွန်နဲ့ဘောက်ထိုးမှလဲခုနကကိုကျွန်တော်ပြောနော်ခွန်နဲ့ဘောက်ထိုးမှလဲရရပြန်နော်အော်ဘယ်ဒီဘယ်ဒီက20ပဲရှိတယ်အေးတာတာလောက်ပါဘယ်ဒီအား20ပဲရှိတယ်ရပါသေးတယ်ဟိုမနောက်နည်းနည်းလွန့်ပြီမယ်နော်ဒီဒီဒီကိုရကိုကျော်လို့နော်ဒီကိုသုံးလုံးမြင်လိုက်ကိုတချို့ပတ်တာပတ်တာမသိနော်ဒီကိုမြင်လိုက်ကိုမို့လေးလို့ထွက်လာအဲ့ကိုဒီဒါကျွန်တော်အမြင်မှာကြစရာဆိုရဲလမ်းပါဗျအဲ့ကိုဘာနဲ့ကြနိုင်လဲဆိုရင် तू ကဒီနားဟာလေးနဲ့ကတ်ကြည့်လဲဗျာနော်ဟိုလေအဲ့လိုဆိုပေါင်းလာပေါ့ဒါကေပေါ့ဗျာနော်အဲ့ကေပေါ့ကူတော့ကျွန်တော်ခွန်တလုံးလို့ပဲဟာအမြဲတမ်းပေါ့နော်ဒါအဲ့လိုမှပြောတာကေပေါ့ကူဟိုလိုပေါ့နော်ဖောက်တဲ့နေရာလေးရှိတဲ့အတွက်ကိုကျွန်တော်ကကေပေါ့ကူကြတော့ဟိုလိုမပြောချင်သေးတာနော်ဟိုထောက်ပြန်ဒီပရိတ်ကိုမပြခဲ့တာအခုချိန်ဒီပဲဗျာဘာလို့အမျိုးတွေတော့ပြစေချင်တယ်ဖြစ်လဲဖြစ်စေချင်ပါလေအကုန်လုံးလည်းတီးစေချင်တယ်ဗျာအဲ့တခိုးဆိုလို့ကိုမျိုးကိုထိုးလို့မပြချင်လို့ဗျာ
နော်ဒီခေါင်းကသူတို့စိုက်လို့လို့ဘာလို့လဲနော်လူလိုက်ထူပြီးအဲ့လိုပြောလို့နော်ဒါကျွန်တော်သိတော့မရှုံးအောင်ပြဒီပဒိတ်ကိုနောက်တစ်ပတ်ကြာရင်ဒီလိုဆက်လိုက်တယ်မှာတလုံးကြံလို့ပြောသွားနော်နောက်တစ်ပတ်ဆက်လိုက်ပဒိတ်ကြာလို့ရှိရင်ကျွန်တော်စနေနေ့မှာဒီပဒိတ်ယူနီတင်ပေးလိုက်မယ်၃ခွက်ပဲရှိတယ်နော်ဒီပဒိတ်ယူနီကိုဒါကျွန်တော်သိရကျွန်တော်ပြောနော်ကြိုင်ပါလေကစားမကြိုင်လည်းမစားနဲ့မနေ့ထုံးမဲ့ကလေး38တင်ပြီးပြီ38တင်ပြီးပြီဆိုဒီကယ်ဘောလေးတို့ကျွန်တော်ရန်ချပြတာပဲရှိရပါနော်ဒီမှာနှလုံးပေါင်းဆိုရင်6ပါ6တင်ပေါ့နော်ဒီမှာနှလုံးပေါင်းကျွန်တော်ဆိုလို့ရလေနှလုံးပေါင်း1ပါနော်ဒီမှာ16ပေါ့သူကယ်ဘောဦးကြာပြီးတောက်ကြနှလုံးပေါင်း2ပါနော်2ခွန်ပေါ့ဗျဒါလေးအများရန်သူကတင်းနေလာကနေကြာပြီးတောက်ကြကြလာခဲ့တာပဲဗျာနော်သူကမှ83ပါနော်အလိုပေါ့တော့ဆိုရင်အတိတ်ပဲဗျအဲ့ဒီမှာကြနော်နှလုံးပေါင်း5ဗျ5တုံများလေးပေါ့နော်သူကဲပေါက်တွေရှိပြီးသားဗျထိုးသားကိုပြန်ကဲတဲ့ပေါ့ပေါ့နော်ဒီမှာနှလုံးပေါင်း10ဗျနော်10 3ဆိုတော့ကဲပြီးသားကျွန်တော်ဒီနေရာလေးမှာတစ်ချက်ပြချင်တာဆိုဒီလို6ဒီလို6ဖြစ်လို့ဒီလို6ပရိတ်နော်သုံးလုံးပေါင်း6ဖြစ်သွားလို့ဒီမှာ6ပရိတ်ဖြစ်သွားတဲ့ဟာမျိုးပေါ့နော်ကျွန်တော်ကြည့်ကြအောင်တစ်ချက်တော့ပေါ့နော်ဘယ်လားရှိတယ်ပေါ့လေကျိုင်းမှာထုံးတော့ကျွန်တော်တို့စေတနာနဲ့ပြအောင်နော်အဲ line ဘောဆရာဆရာဆိုတော့စောက်စစ်မရှိဘဲထောင်းစားတွေစောက်စစ်တော့မဟုတ်ဘူးဗျတပြားမှာပြေးစားမှုကျိုင်းကမကျိုင်းမစားနိုင်ဘူးရှင်းနေရယူအဲတော့တိရကျွန်တော်ချပြနော်လိလအားတော့ကိုယ့်အလိုနော်ဘာလောက်အဆင်ရှိတယ်ဆိုကြည်လိုက်ရင်တော့အဖြေရှိမှာပေါ့နော်ပေါက်တော့မပေါက်တော့ကံတရားပေါ့ဗျအဲတော့စေတနာဒီမှာတစ်ချက်လမ်းကြည့်နော်ပရိတ်တူလာတစ်ချက်ထောက်ပြဖို့ရှိနော်ဒီမှာတစ်ခုခွန်6ခု10မဟုတ်သေးဘူး10ခု6 6ခု10ငါဟုတ်တဆင်ဟုတ်တယ်နော်တူတူရရှိလိမ့်မယ်3 6ဟုတ်တယ်နှစ်ခု6ဒီနားမှာပါဖြစ်မယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီမှာကနော်တူတစ်ခုတည်တယ်ဒီချက်တူတယ်နော်ဘာလို့အသုံးလုံးမောင်းတစ်ဖြစ်ပြီဒီမှာတစ်ပရိတ်ဖြစ်လို့ပေါ့နော်ဒီမှာအသုံးလုံးမောင်း9ဖြစ်ပြီ9ပရိတ်ဖြစ်လို့နော်တူရလေးအဲ့ဒီမှာကအသုံးလုံးမောင်း3ဖြစ်ပြီ3ပရိတ်ဖြစ်တယ်ပဲနော်3ချက်တူတယ်ပေါ့ဒီကတ်တူတယ်ပဲနော်ဒီကတ်ဆိုရကျွန်တော်ကခုနကကြည့်တော့အဟုတ်ပြမမအေးသေးတော့လေလေဖြစ်နေတာဒါရနော်ဒီကဲနောက်ရှိဦးမလားဘောနော်ချက်တော့ကြည့်ကြည့်အောင်ဟိုတူရဲ့ကလေးတွေပဲကျွန်တော်လိုက်ကြည့်ပြတော့မင်းအရေးပဲလို့ငါမမင်းအောင်မင်းငါကမင်းလို့အောင်ကျော်မင်းမန်းလေးမရခင်မင်းမစားနဲ့တော့ရှစ်သူကသူကအခုလိုပါလေသူကလည်းမန်လေးဆင်းပါဆိုတော့အိပ်ပြောနေအရင်ဆုံးတော့သူလည်းရှိပါလေကျွန်တော်တူတဲ့နေရာလေးလိုက်ကြည့်ရတယ်နော်မရှိဘူးနော်ပြီးတာပြီးတယ်သူတူတဲ့နေရာလေးတွေကိုဘရိတ်တူပါနေရာလေးမရှိရတော့ဒီ၃ခုလည်းရှိရပြန်အဲ့၃ခုထဲမှာသူပါရိုက်လေပြန်နှလုံးပေါင်း1ကို16ပါဝါရိုက်လေပြန်သဘောတူခုဆိုလို့နော်နှလုံးပေါင်း1ကို10ခုဒါရိုက်တယ်ပေါ့ဗျာနှလုံးပေါင်း3ကိုသူပါရိုက်တယ်မဟုတ်လားတုံးစစ်တုံးကိုညီကုန်းတော့ခုရိုက်ထားတယ်ဗျာနော်အဲ့တော့ကျွန်တော်ဆိုလို့ရင်ကျွန်တော်ဆိုလို့ရင်အေးဗျာနော်ဒီမှာကဒီလိုတုံးလုံးတစ်ဖြစ်သွားလို့နော်ဒီမှာတစ်ဖြစ်တယ်အဲ့တစ်ကိုဒီခွန်ပိန်းနဲ့ရိုက်ရလားဒါကြောင့်တကွက်ကိုလမ်းထောက်ပြတာနော်ဟိုကြိုက်မှာကစားမကြိုက်မှာစားနေတာအဲ့တော့ကဲပေါက်ကတော့ကဲပေါက်ပဲနော်ဒီမှာနှလုံးမတုံးဗျာဒီတုံးကိုဒီခွန်နဲ့ပဲရိုက်ရလားကျွန်တော်ဆိုလို့အဲ့တုံးခွန်နဲ့ရိုက်ရလားဟုတ်ပြီကျွန်တော်တို့ဒီကိုဒီတုံညာနဲ့ရိုက်မှလားမရိုက်ဖ ೇನೆ 40လို့ချပြီးမလားအဲ့ဒါကျွန်တော်မသိဘူးဗျာနော်အဲ့ဒါတော့အတူရဲ့လမ်းကျော်တခုအဲ့ဆိုကျွန်တော်အဝေးကြီးကိုလင်းကားနဲ့ပြန်ကြည့်ပြီးမှသာအဖြေပြန်ဆွဲထုတ်လို့ရမှာနော်အဲ့ဒါကြာရင်ကြုံကြည့်လို့ကြည့်ကြည့်တယ်မို့လားနည်းနည်းမှားနိုင်ကြုံတယ်ဒါပေမဲ့လောလောဆယ်မှာဒီတုံကက်တူနေတဲ့ line လေးမှာတော့နော်ဒီတစ်ကိုတစ်လို့ကြာပြီးခွန်ပိန်းနဲ့ရိုက်တယ်ကဒါတော့သူကထိတ်ပဲထွက်လာအများတယ်နော်အဲ့လိုမျိုးတွေကမဆိုးဘူးနော်ဒီတုံကိုဒီမှာပြင်မယ်ဒီမှာတုံထိတ်လို့ပဲထွက်လာကိုယ်ဆိုကိုထိတ်လို့ထွက်လာရင်90လို့ရိုက်မှာလားเนาะဒါတော့ကျွန်တော်ဒါကိုတလုံးလမ်းမြင်တဲ့အကွက်ကိုပဲပြောပြတာပဲเนาะဟုတ်ပြအမျိုးကြီးအားလုံးမင်္ဂလာပါနောက်ဆိုလည်းเนาะဒါကျွန်တော်တိချာတော့တော်တော်များပါတယ်နှလုံးထဲမှာเนาะပြီးတယ်မပြီးတာတော့မသိကျွန်တော်ဒဲတကွက်သမားပဲပတ်တီးလည်းမဟုတ်ဘူးစိတ်ဝင်စားဘူးဒဲထိုးရတာပဲစိတ်ဝင်စားတာပဲเนาะအဲ့တော့ဒဲထိုးရတာပဲစိတ်ဝင်စားဒဲတကွက်ပဲထိုးတယ်ပဲကျွန်တော်เนาะအဲ့တော့အားလုံးเนาะအတုကောင်တွေရောတိအောင်လို့ကျွန်တော်ရှင်းပြောเนาะသူတို့အစင်နဲ့ပုံလူအတုတွေလည်းเนาะအတုလားအစစ်လားခွဲတောင်လို့ပြန်เนาะဟုတ်လာနေလားဘာပရိလာနေလားဆိုအားလုံးလာနေတယ်ပြဘာကနန်းလာနေလဲအားလုံးလာနေတယ်အပိုင်မရှိဘူးကကျွန်တော်လေနော်ဒါကျွန်တော်သူ့ရဲ့ဘယ်လိုခေါ်လဲကြနေတဲ့ကစားတဲ့လမ်းဆိုပြောတယ်ပိုင်ပါတယ်ဆိုတာမရှိအပိုင်ဆိုလူလိမ်လို့ကျွန်တော်ပြောတယ်တူဒီမှာဆရာဆရာလို့စပြောတယ်အဲ့ကောင်လူလိမ်ပဲဗျပုံတူတူခိုးတဲ့ကောင်တွေကလည်းစိုးတယ်နော်
တူဒီမှာမှတ်ထားပြန်နော်ခဲချစ်အပိုင်လို့စပြောနေဘယ်ကောင်ပြောပြောပြအကောင်လူလိမ့်မယ်နော်ပိုင်တော့သူထိုးမှာပေါ့နော်လူလိမ့်အိမ်နိုင်အောင်ချွတ်ထိုးအောင်သူနော်အပိုင်လို့ပြောရင်လူလိမ့်မယ်နော်မှတ်ထားတူဒီလောကမှာနော်အပိုင်လို့ပြောရင်လူလိမ့်မယ်ဟိုက်တာလို့စတဲ့ကောင်ကိုလစ်တော်ဗျာအဲ့လူကလိမ့်မှုစတာပဲနော်ဒီကောင်လိမ့်မှုစတဲ့လူလိမ့်မယ်ဒီကောင်လည်းလိမ့်မှုစတာပဲနော်တူဒီပါတီလေဒီကောင်ကြီးကနန်းကြောင်းမသိဘူးကနန်းခိုးမှာဘာလို့မှတရောင်းစားလို့လိုက်တောင်းမှာဆိုရယ်စောက်စင်မယ်ဗျာနော် 3D ကျွန်တော်တင်ပြီးတော့ပြေးပြီးရေးပြပြီးအစအကြည့်မှတည်လိမ့်မယ်ကျွန်တော်လိုက်လို့လွှင့်ထားတယ်ဗျာ 3D မှာအဲ့တော့အပိုင်ဆိုလဲလူလင်ဟိုက်တာဆိုလဲလူလင်ဗျာဟုတ်ပြီပေါက်ပြီပေါက်ပြီမှတော့ရယ်တော့သူထိုးမှာပေါ့ဗျာနော်ကနန်းတစ်လုံးရဲ့အတိတ်ပဲမှာဆရာဆရာလို့ပြောရယ်နော် 2D လောကမှာဗျာဆရာဆရာလို့သူ့ကိုယ်သူစပြောလာပြီးဆိုရင်အဲ့ကောင်လူလင်ပဲဘာမှမတက်ဘူးဗျာလို့ကောင်းလို့ဗျာနော်ဆိုင်မဆရာဆရာလို့သူတို့ကိုသူတို့ပြောနေတယ်စောက်စင်လို့လေဟိုကျွန်တော်ပြောမကောင်းတော့ဗျာကျွန်တော်ဆရာလို့လည်းမပြောဘူးเนาะညီကိုကျွန်တော်မိသားစုလို့ပဲကျွန်တော်ထိုးတဲ့ခဏလေးကိုတင်ပေးတာဒါပေမဲ့ဟိုသူ့ site လေးရှိရကြတော့ကျွန်တော်ပတ်သီးရကြကျွန်တော်မစားဘူးလေတိအောင်လို့ပဲเนาะကစားကြတယ်ကစားပါတော့ site လေးချပြတာကြိုင်လည်းကစားမကြိုင်လည်းမစားနိုင်ကြတော့အော်ကျွန်တော်တို့ကြိုင်လည်းကစားမကြိုင်လည်းမစားနိုင်ဆိုတဲ့အတိုင်းအမှန်ကျွန်တော်ပြောကျွန်တော်ထိုးတဲ့ခဏတူးတီလည်းမနဲ့ခဏအောင်တင်ပြီးဗျာနော်ဒါတနေကုန်စားပြန်နော်ညနေလည်းကြာနေတာပဲကိုကလူစဉ်းစားပြီးထိုးတခွက်ပြေးပါဆိုကျွန်တော်လည်းထိုးတယ်ကနေတင်ပြေးတာပဲဗျာတခွက်ပြေးပါဆိုကျွန်တော်ဘာပြေးရမှာကျွန်တော်လည်းအပိုင်မဟုတ်ဘူးလေဗျာကျွန်တော်ပြောရှင်းရှင်းလေးပဲကျွန်တော်လည်းအပိုင်မဟုတ်ဘူးလေကံပိုင်ရမှာပဲဒါပေမဲ့အနည်းဆက်ဆုံးတော့ကျွန်တော်တွေးနိုင်ပါလေနော်အနည်းဆက်ဆုံးတွေးနိုင်တယ်ပေါ့အဲ့လိုအစင်ပါပဲဟိုအပိုင်အစင်လည်းမဟုတ်ဘူးဗျာအပိုင်လည်းမရှိဘူးနော်အားလုံးပဲနော်ဟိုဘလိုခေါင်းနော်အမ 3D လေးပြပြီးဝင်ကြည့်လိုက်ဗျာကျွန်တော် live လွှင့်ပြီးသွားရယ်နော် 3D ကြောနော်အခုမှဆိုရင်ကျွန်တော်ဘာမှပြလို့မရတော့နော်ဒီထဲမှာပဲရှိတယ်ဗျာနော်ဒီကျွန်တော် page 3D ထဲမှာပဲကြည့်ပါဗျာနော်ပို့ရှိတယ်တင်ထားတယ်ဗျာ 3D ဒီထဲမှာနော်ကျွန်တော် page ထဲမှာကျွန်တော်တင်ထားပါတယ်ဗျာနော်ကျွန်တော်တင်ထားပါတယ်ဗျာကျွန်တော်ရရဗျာနော်ဘယ်ဖုန်းလဲပဲလွှင့်လို့ရအနေလုံးရနော်အဲ့ဒါမဟုတ်ဆိုရင်တင်ထားပါတယ်ဗျာနော်ကျွန်တော် page 3D ထဲမှာကျွန်တော်ကျွန်တော်နော်မြေမြုပ်ဒီ page တင်မှာတင်ထားပြီးသားတွေပဲအခု live လွှင့်နေတာတက်နေပါတယ်ဗျာနော်နော်အခု live လွှင့်နေတဲ့ဟာဒါပါဗျာနော်ဒီမှာကျွန်တော်တင်ထားပါတယ်ဗျာနော်ဒီမှာ30ရက်12လဒီမှာနော်2D လည်းတင်ထားပြီးသားကနော်အခုကကျွန်တော်အမြဲတမ်းသုံးလို့မရှုံးတဲ့ site လို့တင်ပြီးတာနော် cable ဘောက်လေးဒီမှာ 3D လည်းတင်ထားပြီးသားပြီဝင်ကြည့်ပါ24ချိန် 3D ထည့်လာအမှအကုန်တင်ထားပြီးသားလေးနော်ကျွန်တော်အဲ့လိုမျိုးကြရင်မကြည့်သေးပဲနဲ့ပြောတော့လေကျွန်တော်လည်းနော်ဟိုလိုပြောရခဲ့တယ်နော်ကျွန်တော်ပြောရှင်းရှင်းလေးပြောနော်အပိုင်လို့ပြောရင်လူလိန်ဟိုက်ထားဆိုလူလိန်နော်ဆရာဆရာဆိုတော့ကောင်ဘာဆောက်ဆောင်ကြီးအဲ့ကောင်လည်းလူလိန်ပဲနော်လူလိန်လောကမှာကျွန်တော်တို့တကြမ်းမှပြေးစရာမလိုမလိုဘူးကြနော်ကြိုင်ထုံမကြိုင်မထုံနဲ့ကျွန်တော်ရှင်းတယ်လိုက်ရှိတယ်အများနော်ဟုတ်တကြမ်းမှပြေးစရာမလိုနော်တော့ဒါကျွန်တော်တို့ထိုးတဲ့ကဏ္ဍကိုစေတနာနဲ့မြင်ရတယ်ကြိုင်နဲ့ကစားမကြိုင်နဲ့မစားနဲ့ရှင်းနေရယူတော်ရအတူပေါင်းလိုက်ဆိုကဲထားပါတကောင်လေးကျွန်တော်တကောင်မျိုးကျွန်တော်လည်းစားရည်တင်လာအောင်ထပ်ပြီးနည်းနည်းဒီတစ်ချက်လေးတော့เนาะအထောက်အကူအများကြီးမရှုံးအောင်လို့ကျွန်တော်ပြလဲလမ်းလေးရတော့เนาะဘောလုံးကိုစဉ်းစားပြီးစစ်ကြည့်ပါလား